ရန်ကုန်ကမြို့နယ်တစ်ချို့မှာပြင်းထန်ဝက်ပြက်ဝမ်းလျှောဖြစ်ပွားမှုဇတိုက်ဖြစ်ပေါ်နေပြီးဒီဝမ်းလျှောကကြောင့်တည်ဆုံသူတွေရှိသလိုကူးစက်ခံရသူယာနေ့ချီပြီးဆေးရုံတွေမှာကုသမှုခံယူနေရပါတယ်။ဝမ်းရောဂါကူးစက်မှုတွေဘာကြောင့်ဖြစ်ပွားရတာလဲ။တည်ဆုံမှုတွေရှိပါသလား။ရှိရဆိုရင်ကစစ်ကောင်စီကဖုံးကွယ်ထားသလား။ဒီရောဂါဆက်လက်မပြန့်ပွားဖို့ဘာရီရှောင်ရမလဲ။ဘလို့နေထိုင်ရမလဲဆိုတာကိုစစ်အတွင်းကသတင်းစကားများအစီအစဉ်ကနေတင်ဆက်ပေးသွားပါမယ်ရှင်။ရန်ကုန်တိုင်းတာကိတဒေါဘုံမြို့နယ်တွေမှာဒီလဇန်ပိုင်ကစပြီးကူးစက်မြန်နဲ့ကာလဝမ်းရောဂါတွေစတင်ဖြစ်ပွားနေကြတာဖြစ်ပြီးစစ်ကောင်စီကတော့ဒီလ6ရက်ကနေ9ရက်အထိ4ရက်အတွင်းလူပေါင်း232ဦးကူးစက်မှုဖြစ်ပွားတယ်လို့ထုတ်ပြန်ထားပါတယ်စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနကတော့ဝမ်းရောဂါဖြစ်ပွားသူလူနာရီထဲကလူနာ130ဦးကိုဆေးရုံဆင်းသွားပြီးဖြစ်တယ်လို့ရောဂါကိုထိန်းချုပ်နိုင်ဖို့စူးစမ်းနေတယ်လို့ဆိုပါတယ်ဒါအပြင်စစ်ကောင်စီပြောရေးဆိုခွင့်ရှိသူဘူဂျုံစောမင်းထွန်းကတော့ယောဂါစတင်ဖြစ်ပွားတဲ့ရန်ကုန်တိုင်းဒေါဘုံမြို့နယ်နှွေအီးရက်ကွက်တဲကွင်းကျူးကျော်ရက်ကွက်မှာလူဦးရေ646ဦးနေထိုင်ပေမဲ့အများသုံးအိမ်သာ12ခန်းသာရှိတယ်လို့ဆိုပါတယ်အဲ့ဒီအချက်ကပဲဝမ်းပြန်ဝမ်းလျှောယောဂါဖြစ်ပွားစေတဲ့အကြောင်းအရင်းလိုပဲသုံးသက်ရတဲ့အကြောင်းဒီလ9ရက်ကပြောထားပါတယ်တီရီမီဒီယာတချို့ကတော့ဝမ်းရောဂါကြောင့်လူ5ဦးသေဆုံးတယ်လို့လူမှုကူညီရေးအသင်းတွေရဲ့ပြောကြားချက်ကိုကိုးကားပြီးမကြာသေးခင်ရက်ပိုင်းကရေးသားကြပေမဲ့ဗိုလ်ချုပ်စော်မင်းထွန်းကတော့ရန်ကုန်မှာဝမ်းပြက်ဝမ်းလျှောဖြစ်ရတဲ့သူတွေကိုစစ်ဆေးရမှာကာလဝမ်းရောဂါပိုးရှိသူ5ဦးကိုသာတွေ့ရှိခဲ့တယ်လို့ပြောထားပါတယ်ဒါပေမဲ့စစ်ကောင်စီဟာတယ်လီဖုန်းအော်ပရေတာတွေကနေတဆင့်ပြင်းထန်ဝမ်းပြက်ဝမ်းလျှောယောဂါကိုသတိပြုဖို့အခမဲ့သတင်းတူပို့တာတွေပြုလုပ်ခဲ့ပါတယ်အဲ့ဒီယောဂါဟာဇူလိုင်လဇန်ပိုင်းကစပြီးတာကိရမြို့နယ်အနော်မရက်ကွက်မှာစတင်ဖြစ်ပွားခဲ့တာဖြစ်ပြီးထူပါယုံရက်ကွက်ကိုကူးစက်ခဲ့ကတာကိရဒေါဘုံနဲ့ပဇုံတော်မြို့နယ်တွေမှာအဖြစ်များနေတယ်လို့ဒေသခံတွေကဆိုပါတယ်ဝမ်းယောဂါဖြစ်ပွားတာတွေပတ်သက်ပြီးတာကိရမြို့ကအမျိုးသမီးတဦးကဟုတ်တယ်ဝမ်းယောဂါတွေဖြစ်နေရဆိုပြီးတော့ပြန်နေဒီဈေးတဲ့ဈေးဈေးမှာဆိုလဲ2ရောက်တောင်မှာဖြစ်သွားလို့စေုံတော်တင်လိုက်ရပြီအကြီးမကြီးဆိုလဲကျောင်းသွားတော့လက်တန်စီပါထည့်ပေးတာငယ်မလေးကလည်းအောက်ကနေကောက်ကောက်စားတတယ်လေအဲ့တော့လိုက်ထိန်နေရတခုဆိုသွားပြီးပြန်လာလက်စီလက်ရှိအဆိုပါအမျိုးသမီးမှာနေမကောင်းတဲ့ဖခင်ရှိနေတဲ့အတွက်စိုးရိမ်မှုတွေရှိတယ်လို့သူကစက်ပြောထားပါတယ်စစ်ကောင်စီတန်းမာရေးဌာနကတော့ရန်ကုန်တိုင်းထဲမှာဇွန်လအစပိုင်းမှာဝမ်းပြက်ဝမ်းလျှောယောဂါဖြစ်ပွားတဲ့လူနာရှိခဲ့ပေမဲ့မိုးရင်းကာလဖြစ်ရိုးဖြစ်စင်တာဖြစ်ခဲ့ပြီးဇွန်လကုန်ပိုင်းကစလို့ပြင်းထန်ဝမ်းပြက်ဝမ်းလျှောယောဂါဖြစ်လာခဲ့တယ်လို့ဆိုထားပါတယ်တကီရမြို့နယ်အပါအဝင်ရန်ကုန်အရှိပိုင်းခရိုင်ကမြို့နယ်အချို့မှာတော့ဇွန်လကုန်ပိုင်းပြင်းထန်ဝမ်းပြက်ဝမ်းလျှောယောဂါဖြစ်ပွားခဲ့ပေမဲ့အဲ့ဒီလူနာတွေဟာမြို့နယ်ဆေးရုံမှာကုသမှုခံယူခဲ့တာကြောင့်လက်ရှိအချိန်ထိသေဆုံးသူမရှိသေးဘူးလို့ဇူလိုင်9ရက်မနက်မှာပဲထုတ်ပြန်လာပါတယ်အဲ့ဒီလိုထုတ်ပြန်ခဲ့ပေမဲ့လူမှုကူညီရေးအသွင်းအနေနဲ့မြို့ကန်တွေကတော့လူသေဆုံးမှုတွေရှိတယ်ဆိုတဲ့ပြောဆိုချက်တွေဟာလူမှုကွန်ရက်စာမျက်နှာတွေမှာရောမြေပြင်တွေမှာပါသတင်းတွေပြန့်နှံ့လာခဲ့ပါတယ်လူငါအုပ်ထံမှာနေတည်ဆုံသူတွေရှိနေတယ်လို့လူမှုကူညီရေးအသင်းတွေကနေသတင်းတွေပြန့်နှံ့လာခဲ့ပြီးတဲ့နောက်ဒီနေ့မနက်တာကီရက်မှာရှိတဲ့လူမှုကူညီရေးအသင်းတွေနဲ့မြို့နယ်အုပ်ချုပ်ရေးဆွေးနွေးပွဲအစည်းအဝေးပြီးသွားတဲ့နောက်မှာတော့လူမှုကူညီရေးအသင်းသားတွေဟာဒီရောဂါကြောင့်လူသေဆုံးမှုမရှိဘူးလို့ဖြေဆိုတာလည်းရှိလာပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီးတာကီရမြို့နယ်မှာရှိတဲ့လုံခြုံရေးအရာအမည်မဖော်လိုတဲ့လူမှုကူညီရေးအသင်းတာဝန်ရှိသူတဦးကဒီနေ့အခုအစည်းအဝေးပြန်လာတာပေါ့တာကီရမှာတည်ဆုံးမှုရမရှိဘူးအဲဆေးရုံတင်လာပဲရှိတယ်ဒီနေ့ကျွန်တော်တို့အကောင်အဆွေပိုင်းနဲ့ကွန်ဆက်ဖတ်အဆွေမှုရောဆေးရုံတွေရောအကောင်လုံးပေါ့နော်အဖွဲ့ကြီးပေါင်းညောင်နဲ့ဦးဝေကြီးနဲ့ရှိတယ်ဒီမှာကျန်ဆေးရုံမှုရောမရှိဘူးအဲတော့ဟိုနောက်ထပ်လူမှုကူညီရေးအသင်းတာဝန်ရှိသူကတော့အခုလိုပြောပြပါရင်6လို့ပြရတယ်အဲ့တော့ဒီရန်ကုန်မြို့ပေါ်ရန်ကုန်မြို့ပေါ်ရန်ကုန်မြို့ပေါ်ကျန်တဲ့လူတွေရပ်ပါတော့ရန်ကုန်မြို့တိုင်းတိုင်းရပထမကနဦးတည်တာကလွန်ခဲ့တဲ့အဲ3ရက်လောက်ကတည်တာက6လို့တော့ကနဦးတည်ရတယ်ဒါအပြင်မနေ့ကဇူလိုင်9ရက်နေ့မှာလေမြောက်ကလာမြို့နယ်မှာကာလဝမ်းယောဂါဖြစ်တဲ့လူနာတွေတွေ့ရှိလာတယ်လို့သူကစက်ပြောပါတယ်ကူးစက်တဲ့ယောဂါတစ်ခုကြောင့်လူ2ယောက်နဲ့အထက်တနေရာတွေကနေယောဂါဘူးကူးစက်ခံရပြီဆိုရင်အကျန်းအဖြစ်ကက်ယောဂါလို့သတ်မှတ်နိုင်တယ်လို့ကျန်းမာရေးကျွမ်းကျင်သူတွေကပြောပါတယ်လက်ရှိကာလဝမ်းယောဂါဟာအလွယ်တကူအသုံးပြုလို့ရတဲ့မတန်ရှင်းတဲ့ရေမတန်ရှင်းတဲ့အစာအတောက်တွေကနေတစ်စစ်ကူးစက်တာဖြစ်နိုင်တယ်လို့လောက်တဲ့ရင်ဆရာဝန်တဦးကပြောပါတယ်ကောလရာဆိုတဲ့ဒီကျွန်တော်တို့ဝမ်းပြက်ဝမ်းလျှောယောဂါအဓိကဖြစ်ရတဲ့အကြောင်းရင်းပေါ့နော်အဓိကဖြစ်ရတဲ့အကြောင်းရင်းကမတန်ရှင်းတဲ့ရေသို့မဟုတ်ရှင်ကောင်သို့မဟုတ်အတောက်ပေါ့နော်အဲ့တော့မတန်ရှင်းတဲ့ရေထဲမှာပါလာတဲ့
ကော်လရာဗိုင်းရပ်စ်ကရင်ကောင်ကနေတခုဒါမှမဟုတ်ဆိုလို့ရှိရင်တစ်ဆင့်ဒါမှမဟုတ်ဆိုလို့ရှိရင်ဒီကျွန်တော်တို့အစားအသောက်ကိုဒီမတန့်ရှင်းတဲ့ရေမှာဆေးကြောပြီးတော့တောက်သုံးဆွဲတာတောက်သုံးတာပဲဖြစ်ဖြစ်အဲ့လိုကနေတစ်ဆင့်သူကနေပြီးတော့ကူးစက်နိုင်တယ်အဲ့တော့ outbreak ဖြစ်တဲ့နေရာကလည်းကျွန်တော်တို့ဒီ street food တွေအရင်မှနာမည်ကြီးတဲ့နေရာဖြစ်တယ်ပေါ့နော်အဲ့တော့ပထမဆုံး outbreak ဖြစ်တဲ့နေရာမှာကတည်းကသူတို့နာမည်ကြီးတဲ့စားတောက်ဆိုင်တို့မဟုတ်ဆိုင်တစ်ခုခုကနေပြီးတော့စပြီးတော့ပြန်လာဖြစ်ကောင်းဖြစ်နိုင်တယ်ဘယ်ဆိုင်လို့ဘယ်မုံလို့ဆိုပြီးတော့အတိအကျတော့ပြောလို့မရဘူးအဲ့တော့ပြန့်ပွားနိုင်တဲ့အဆင့်ကတော့ချက်ချင်းကိုမှမထိန်သိမ်းမှုဆိုလို့ရှိရင်အခုလိုမျိုးသူတို့ barricade တွေဘာတွေလုပ်တဲ့ဆိုတဲ့ပုံစံမျိုးမလုပ်ဘူးဆိုလို့ရှိရင်အဲပြန်ပွားနှုံကအရန်မြန်နိုင်တယ်ပေါ့နော်ဇမ္မာရင်းနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေနဲ့လူမှုကွန်ရက်မှာနာမည်ကြီးလူသိများတဲ့စာမျက်နှာတွေကနေဝမ်ပြက်ဝမ်းလျှော်ခြင်းအတွက်ကြိုတင်ကာကွယ်ရမယ့်စောင့်ရင်ရှောင်ရည်တွေကိုဇက်တိုက်စုသလိုထုံးလွှင့်နေကြပါတယ်ကာလဝမ်းယောဂမကူဆက်ဖို့အတွက်ရှောင်ရစောင့်ရမယ့်အချက်တွေကိုအထက်ပါဆရာဝန်ကအခုလိုပြောပါတယ်အတော့ကပျောက်ကင်းဖို့ဟာအဓိကအရေးကြီးဆုံးကအင်သာတက်ပြီးတဲ့အချိန်နောက်ပြီးတော့အပြင်နေပါရီကနေပြီးတော့ပြန်လာတဲ့အချိန်မှာကိုရီးယားလက်ကိုဆေးကြောမယ်တခြားဆက်ပြနဲ့ဆေးကြောမယ်ခြေထောက်ကိုဆေးမယ်ဆေးကြောပြီးမှအိမ်ထဲကိုဝင်မယ်စားတုံးတဲ့အချိန်မှာလည်းလက်ကိုဆက်ပြနဲ့တခြားဆေးကြောမယ်ပေါ့နော်အဲစားပြီးတဲ့အချိန်ရောစားတုံးတဲ့မစားခင်အလျင်ပြီးတော့တောက်တုံးရေအရန်အရေးကြီးတယ်တုံးတဲ့ရေရောတောက်တဲ့ရေရောပေါ့နော်အဲ့ဒီရေတွေကတန့်ရှင်းမှအဆင်ပြေမယ်သုံးတဲ့ရေရော at least filter water ဆိုတဲ့ရေစစ်ခံထားတဲ့ filter water ကိုအသုံးပြုတာပို့ပြီးတော့ကောက်မယ်တောက်တဲ့ရေကတော့ကြတော့အဲ့ဒီ filter water ကိုမှမှထပ်ပြီးတော့ boil လုပ်ထားတာကိုတောက်တင်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ပို့ပြီးတော့ထိရောက်မယ် cholera မဖြစ်မို့ပို့ပြီးတော့တေးကြမယ်ပေါ့ဒီယောဂဘုံပြည့်နှံ့တာကိုတားဆီးဖို့အတွက်စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနကစတင်ကြောင်းစက်ယုံအလုံယုံဖုံးတော်ကြီးကြောင်းတိလရှင်ကြောင်းဘူဘာရိတ်တာ brighter gear တင်းနှန်းကြောင်းဘောရာဆောင်စတဲ့နေရာတွေမှာကျန်းမာရေးအသိပညာပေးဟောပြောတာတွေပြုလုပ်နေတယ်လို့ထုတ်ပြန်ထားပါတယ်စစ်ကောင်စီလက်အောက်ခံရက်ကွက်အုပ်ချုပ်ရေးမှုတွေနဲ့မြို့နယ်တာဝန်ရှိသူတွေကတော့တာကေဒါနဲ့ဒေါ်ဘုံမြို့နယ်မှာရှိတဲ့လမ်းဘေးလက်တုပ်ဆောင်တွေကိုဒီလ23ရက်အထိမယောင်ချဖို့အတန်ချဲ့ဆက်တွေနဲ့လိုက်လံအသိပေးတာတွေလုပ်နေတယ်လို့သိရပါတယ်ရက်ကွက်ဈေးတွေနဲ့စာတင်ကြောင်းတွေမှာလည်းရင်းနာစာနဲ့လက်တီချင်းအစာအသောက်တွေရောင်းချဖို့ပိတ်ပင်ထားတာပါဒီလိုအယောင်ဆိုင်တွေရက်နာဖို့ပြောထားတာကြောင့်တနေ့လုံးတနေ့စားရတဲ့လက်လုံလက်စားတွေအတွက်အခက်အခဲဖြစ်တယ်လို့တက္ကိဒမြို့နယ်မှာဒေါက်တာဆိုင်ဖွင့်ထားတဲ့အမျိုးသမီးကဆိုပါတယ်ဆိုင်ကြီးပိတ်တယ်တော့ဒုက္ခဖြစ်တာပေါ့မဟုတ်ဘူးတနေ့နှစ်စားလို့ရှိတယ်လက်ရှိမှာကလေးနှစ်ယောက်ပညာရေးနဲ့စားတောက်ရေးရှိတဲ့အတွက်တရက်ဆိုင်ပရင်တရက်ဒုက္ခဖြစ်တယ်လို့သူကဆိုပါတယ်DNA ပြည်သက်တွေအနေနဲ့မိမိတို့ဒေသမှာရှိတဲ့စည်ရီအခြေအနေတွေနဲ့အတူတိုက်ပွဲအတွင်းပြည်မိနေတဲ့အခြေအနေတွေနဲ့တောက်ဆုံးနေတဲ့မိသားစုဝင်တွေရှိခဲ့ရင်ကျမတို့ရဲ့စစ်အတွင်းကတည်င်းစကားအစီအစဉ်ကိုဆက်သွင်းနိုင်ပါတယ်။ DNA အဖွဲ့သားတွေကပြည်သက်ကြီးတို့ချစ်ခင်ရသူတွေနဲ့ဒိုင်းရိုက်မဟုတ်ရင်လားအနည်းဆက်ဆုံးတည်င်းတွေကိုတည်ဆောင်လာပေးပါမယ်။စစ်အတွင်းကသတင်းစကားတွေကိုပေးပို့ခြင်းနဲ့ဆိုရင်တော့ DNA ရဲ့ page messenger ကနေတဆင့် live ဆက်သွယ်ပေးပို့နိုင်ပါတယ်ရှင်။